ကမာကြီးကကိုမာကြီးကပေါ့နော်ကိုမော်ဒယ်လေးကကိုလည်းရန်သဘောကြရတယ်ပေါ့နော်ဆိုတော့ပြီးတော့ပြင်မာလည်း personal ရတယ်ခင်တယ်ပြီးတော့အမရဲ့ lifestyle ကိုလည်းကြိုက်တယ်ဘာပြောပေါ့နော်အော်ဘယ်ကောင်လဲအောင်မြင်တဲ့အိမ်တော်ကြီးလို့ပြောရမှာပေါ့နော်အိမ်တော်ကြီးတစ်ခုကအောင်မြင်မှုကတအားခက်ခဲတာပေါ့နော်ဆိုတော့အောင်မြင်တဲ့အိမ်တော်ကြီးတစ်ခုနောက်ပြီးတော့ပြင်ညာကောင်းတဲ့မိသားစုတစ်ခုဖန်ဆင်းနိုင်တယ်လို့ကိုဖြစ်ချင်တဲ့အရာတွေလည်းပြောင်းလဲအောင်ချင်းချက်သုံးနိုင်တယ်လို့ပြောတော့အားကြတယ်အားကြောင့်လည်းမရဲ့ပွဲကိုလည်းတက်ခဲတာအမအိမ်တော်ကြားတဲ့အသက်ကတော်တော်20ကျော်လောက်မှဖြစ်မယ်ထင်တယ်ပေါ့နော်ဆိုတော့အမေတို့ကြာအခုလက်ရှိနေတာ30ကျော်တော့ရှင်းရှင်းပြောရင်အာစဉ်းစားနေတအားများသွားရှင်30ကျော်လာတဲ့မတ်တယောက်ကအရင်တွေးခေါ်လာတယ်ပေါ့နော်ငွေတော့ငါသားလေလို့မာယူရဲ့ဆင်မအိမ်တော်ကြားခဲ့မယ်ဆိုရင်တော့လေဒီချိန်မှာမြတ်တော်တော်တော်လေးကိုတာယာတဲ့အိမ်တော်ကြီးဖြူကောင်းဖြစ်နေတယ်လို့ဟိုပျော်ကွဲအိမ်တော်ကြီးတွေဖြစ်နေတယ်ပေါ့နော်ပြောလို့မရဘူးပေါ့ပြောချင်တာကလေမြတ်တော်တော်ကဒီချိန်မှာဒီသားတို့ကိုမမောတယ်ဒါပေမဲ့အဲ့အချိန်တွေကိုပြန်ပြီးတော့ဘာလို့ငါအဲ့တော့အိမ်တော်ပြုတ်ခဲ့ရလဲဆိုတော့ပြန်ပြီးစပေါ့နော်ဆွေးတော်မိဒါပေမဲ့အဓိကတော့မိသားစုပေါ့ကိုယ်ကိုမွေးဖွားထားတဲ့မိသားစုကိုအရန်ခင်တွေ့လို့နဲ့အရန်ချစ်တယ်အဲ့ဒါကြောင့်လည်းသူကဒီချိန်ကြီးကိုယ်ပိုင်မိသားစုကိုမတိုက်ဖြစ်တယ်အစမရဲ့မောင်တို့ပြောတဲ့ဟာကိုအထက်နေပြီလားပေါ့အဲ့ချစ်တယ်မစမရဲ့မောင်ကလည်းဟို sorry ပေါ့မစမရဲ့မျိုးသားကလည်းသူ့အမျိုးသမီးသူအရန်ချစ်တယ်အဲ့လိုချစ်တယ်ဆိုတော့လည်းအเจ้าမဲတော်ဖြစ်နေတယ်မစမကသူ့အမျိုးသားပေါ့ဘလောက်တောင်ဖြည့်ဆည်းထားတာရှိပဲဘလိုမျိုးတွေရှိလဲမှာကိုမမသိနေတာနော်ဒါပေမဲ့တယောက်သားအခက်ခဲဖြစ်တဲ့အခါဘလိုလဲရင်ဆိုင်ခဲ့ကြတယ်မှာမသိဘူးဆိုတော့ဒီလိုမျိုးဆိုတာလည်းဒီတိုင်းတော့လည်းမရနိုင်ဘူးရှင်နားလည်မှုဆိုတာတိစားသွားတယ်သူတို့ချင်းချင်းတကယ်ကိုခိုင်မာတဲ့နားလည်မှုကြောင့်ဘယ်လိုမျိုးတော့အားကြတယ်ခါယူတဲ့သူပေါ့နော်အများဆုံးကတော့အားလုံးကဒါပေါ်ရှိမိရမကောင်းဘူးမှတ်မှလည်းမကောင်းဘူးလူပြောက်ကိုဒါဖြစ်တယ်ပေါ့နော်ဆိုတော့ကိုကဲရရှုံချရတယ်ပေါ့တဖက်ကပြန်ကြည့်ရော်လဲကို့ကိုပြောင်းလဲပေးနိုင်တဲ့တွန်းအားတစ်ခုလိုခံယူလိုက်ပါအဲ့ခံစားတော့လဲသူတို့ဟုတ်တယ်ငါဝါတော်ငါကြိုက်လို့ရတယ်ကိုကမခံချင်းစစ်လည်းရှိတယ်အဲ့ဒါလည်းကိုချင်းချင်းစုလိုက်ပါတစ်ခါခါကြောင်းရင်တဖက်လူတွေရဲ့ပေါ့နော်တွန်းအားပေးမှုဝေဖန်မှုတွေကကိုရဲ့ life ကိုကိုယူတတ်တယ်ဆိုရင်အများကြီးပြောင်းလဲနိုင်စွမ်းရှိတယ်ဖန်ဖန်ဒီလို့ရတယ်ပေါ့နော်ကိုကရွေ့ပြီးတော့နေ့ပြင်ပြီးလည်းငါဝါတာပဲအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကိုရင်းကလည်းဟိုဝါတာကိုကြိုက်တယ်ဝါတော့ကိုကိုကိုသဘောကြတယ်ကိုကံကိုရလက်ခံတယ်ဆိုကိုသဘောကိုကကိုကသူ့သူဝါနေပြီးတော့ကိုကမဝါချင်ဘူးဆိုရင်အဲ့တွန်းအားတွေကိုလက်ခံပြီးတော့ဘဝကြီးကိုချင်းချက်လုပ်လိုက်ပါဝါတဲ့လူမမဟုတ်ပတ်စံမရှိတဲ့လူတစ်ခါကျကဲရခံတာဟဲ့ဟိုနည်းကမင်းနဲ့ဆိုလေငါတွေ့တယ်မတွေ့တော့ပါလားဆိုဒါလည်းရှိမင်းတစ်ခုပဲလေနော်ကဲရတာလေဆိုတော့ဟောသူကိုကိုကိုကြိုးစားကြိုးစားအဲ့လိုမျိုးပါခါကျရင်ကိုကိုကဲရခြင်းလို့အစိုးနဲ့ပြောတာခါကျရင်ကိုကောင်းမှုခြင်းနဲ့စိတ်တစ်ခုနဲ့တွန်းအားပေးတာလားအဲ့ဒါကိုကိုကစဉ်းစားတိုင်ပြီးတော့လုပ်တာပေါ့ရှင်ဆိုတော့ body shape အမလိုက်ပြတော့မကောင်းတော့မကောင်းပါဘူး။နေကောင်းလားလို့မေးလို့ရတာ။ပြည့်စုံကြကြရယ်ပြည်လာတယ်နော်။ဒါကြောင့်တကယ်လဲကိုကိုယ်တိုင်ကဝိတ်ချစေခြင်းလို့အဲချစ်လေးနဲ့ဝိတ်လျှော့အောင်နော်။အဲ့တော့ပြောမိတယ်မျိုးတော့ရှိတယ်။ဒါပေမဲ့အဲ့လိုပြောတော့တစ်ဖက်သားကိုအလိုကြီးဟိုတော်ကြီးကိတ်ရတယ်မျိုးတော့မပြောမိအောင်ကိုနေတယ်။ဘာလို့လဲဆိုတော့ဝိတ်ဆိုတာဝိတ်ဆိုတာလည်းတက်တယ်လေ။တမျိုးတစ်ချောင်းကိုကိုကလေးချောင်းဖုတ်ခံပါမင်းတို့လည်းအများကြီးမလုပ်ခံရပါနဲ့မင်းတို့အရန်ပိန်တာပဲနော်နေမကောင်းလားပိန်သွားတယ်နော်ဆိုတော့ကိုလည်းစိတ်ဆိုးတာပေါ့နော်ပြင်မှာဟဲ့ပိန်သွားတယ်နော်အဲခက်ချက်ရှိဘာမှမရှိတော့ပါသေးတယ်အဲ့လိုအခါကျကိုပြန်ပြီးတော့ငါဂျင်းပြန်သွားရမယ်ဆိုတော့ဟာဆက်တစ်ခုဖြစ်တယ်အဂျင်းကိုရအောင်ပြန်သွားရတယ်ပေါ့နော်အဲ့လိုပိန်တာတော့ပြောခံရတာပေါ့ကိုကတော့မဝလာခဲ့တော့ဝလာတိတ်ပြောမခံဘူးဝါဘူးပြီမယ်လည်းအရန်ကြီးမဝခဲ့တော့စိတ်မတိလိုက်ဘူးပေါ့နော်အဲ့တော့ကိုကဝါမန်းသိတဲ့အချိန်မှာကိုကလူတွေကဝလာလို့ပြောပြောမင်းတို့တော့ပြန်ပြောင်းအောင်ကိုလုပ်လိုက်တယ်ဆိုတော့နေတော့အချိန်မီသွားတာမြတ်တော်မောင်လို့မခေါ်တော့ဘူးမောင်ဆိုရဲ့လို့မသိဘူးမြတ်သူကလည်းအဲ့လိုရီးစားတယ်မြတ်သူအဲ့လိုကိုလို့ပဲခေါ်ဘူးလေအဲ့လိုရီးစားဟောင်းရီးစားတာပြောင်းသွားမယ်ကိုကကိုကတော့ကိုပဲကိုအမမတော့လေစင်ကြည့်